မြန်မာနိုင်ငံရဲ့အကြီးဆုံးစက်မှုလုပ်ငန်းနဲ့အခြေခံအဆောက်အအုံဆိုင်ရာအခမ်းအနားကိုရန်ကုန်မြို့မြန်မာ Expo မှာ၃ရက်ကြာကျင်းပပြုလုပ်သွားမယ်လို့ Informer Market ကနေသိရပါဗျ။ဒီပြပွဲမှာစက်မှုလုပ်ငန်းတုံးဆက်ရံတရားတွေအဆောက်အဦနဲ့စောက်လို့ရေးတက်ထုတူဖို့ရေးစွမ်းအင်နဲ့ပြန်လည်ပြည့်ဖြိုးမြဲစွမ်းအင်စတဲ့လုပ်ငန်းတွေအတွက်ဤပညာနဲ့ကြိယာတွေပါဝင်ပြသသွားမှာဖြစ်တယ်လို့ဆိုပါတယ်။ပြပွဲမှာတော့တရုတ်၊ကိုရီးယား၊မြန်မာ၊စင်ကာပူ၊ထိုင်ဝမ်နဲ့ထိုင်းနိုင်ငံတို့ကနိုင်ငံတကာပြည်ခန့်တွဲ6ခုအပါအဝင်ပြည်သားသူ100ကျော်တို့ပါဝင်ကြမှာဖြစ်တယ်လို့သိရပါဗျ။ပြဝဲအခမ်းအနားနဲ့အတူဆွေးနွေးပွဲတွေနဲ့လေ့ကျင့်ရေးအစီအစဉ်တွေကိုလည်းကျင်းပမှာဖြစ်ပြီး Intelligent Parking Solution, Lubricant and Total Cost Saving နဲ့အခြားဘေးကင်းလုံခြုံရေးဆိုင်ရာနဲ့ထုတ်ကုန်သစ်တွေကိုအဓိကထားဆွေးနွေးသွားမှာဖြစ်တယ်လို့သိရပါဗျ။အခုပြဝဲကိုတက်ရောက်နိုင်ဖို့အတွက်ပြဝဲကျင်းပချိန်မှာဓာတ်ရိုက်အမည်စင်းပေးသွင်းနိုင်တယ်လို့online ကနေတစ်ဆင့်လဲကြိုတင်ဆင်းပေးသွင်းနိုင်မယ်လို့သိရပါဗျ။